မနိုင်ငံမှာဗျာဟိုပါနောက်ဆုံးစီးကိန်းကျင်းပခဲ့တယ်ဗျာဒီလားအဲခုနှစ်ကိုလေဖြည့်ဖြည့်ပေးကြည့်ပါလားဖြည့်အပန်းတသိန်း2013 2013 Okay မှန်ပါ යි ဗာပြည့်တယ်လေအားကြီးတယ်လားဘယ်လောက်လဲကြည့်လားအေးတသိန်းတသိန်းပြောလားဟုတ်ပြောတာဟုတ် What's up guys အားလုံးပဲမင်္ဂလာပါ Sport with Ultras YouTube channel နေနေပြီအားလုံးပြန်လဲကြိုးဆိုလိုက်ပါတယ်ဒီနေ့တော့ထူးထူးခြားခြားလေးဖြစ်သွားအောင်ကျွန်တော်ဘောလုံးနဲ့ပတ်သက်တဲ့မေးခွန်းလေးတွေလိုက်မေးပြီးတော့အဖြေမှန်တဲ့လူတယောက်ချင်းစီတန်းတသိန်းစီပေးသွားမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်လက်ထံမှာပတ်စံလေးတော့ရောက်နေပြီကျွန်တော်ကတော့ဆောင်းရန်စိတ်လှုပ်ရှားနေပြီဗျဘသူတွေကတော့တသိန်းရသွားမလဲဆိုတော့ဒီနေ့ကျွန်တော်နဲ့တူလိုက်ကြည့်လိုက်အောင်ဗျ Let's go တော့အားလုံးပဲမင်္ဂလာပါပေါ့နော်ကျွန်တော်ကဟိုဟာ Sport with Ultras ဟိုဟာ YouTube channel ရပါပေါ့နော်အဲအဲ့ဒီနေ့အစီအစဉ်ကတော့ကျွန်တော်ဒီအမှတ်မထင်ပါတော့လိုင်ကားပေါ်တက်လာပြီးတော့မေးခွန်းတစ်ခုမေးတယ်ပေါ့နော်အဖြေမှန်ကျွန်တော်တသိန်းပေးတယ်ပေါ့ဗျာဆိုတော့ now ဟာမှတ်တိုင်ညာရင်းပြီးတော့တက်စီစီးလို့ရတယ်ပေါ့နော်ဖြည့်ရှင်တဲ့လူလှမ်း online เนาะအမင်းမှာဟိုဟာပေါ့ကျွန်တော်တို့မြန်မာနိုင်ငံမှာဗျာဟိုဟာနောက်ဆုံးစီးကိန်းကျင်းပခဲ့တယ်ဗျာဒီလားအဲ့ခုနှစ်ကိုလေဖြည့်ဖြည့်ပေးကြည့်ပါလားဖြည့်အပန်းတသိန်းဘယ်သူဖြည့်ကြည့်ခုခမိုင်းပဲ2000ကျော်မှာ oh sorry ဖြည့်ကြည့်ရှင်ကြလားဖြည့်ဖြည့်ကိုပြောဘယ်လား2030 2030တဲ့ဒီမှာမှားတယ်เนาะဒီတရတရားတစ်ခါပဲရမယ်ဖြည်2005 2005လဲမှားတယ်လို့ပါတသိန်းရမယ်2015မှားတယ်2015မှားသေးတယ်ဘယ်ဘယ်ဖြည့်ခြင်းသေးလားစီးကိန်းကျင်းပခဲ့တဲ့ခုနှစ်နော်မြန်မာနိုင်ငံမှာနောက်ဆုံးစီးကိန်းကျင်းပခဲ့တဲ့ခုနှစ်ရှိတယ်နည်းနည်းနီးစပ်နေပြီအခုဖြည့်ရတဲ့မှာ2022ဟမ်2022မဟုတ်20ဒီနှစ်မှာမကျင်းပဘူးလေစီးကိန်းကလောကတသိန်းရမယ်နော်တသိန်းညာ2020မှားတယ်ခုနဒီဖက်နာနည်းနည်းနီးစားတယ်2020နည်းနည်းလေးဝေးပါ2023 2023 okay ညာဦးလေးဦးလေးဘယ်လိုသိအောင်ဟိုဒီနေ့ကျင်းပါတာဟိုတလေးရမှာဟိုတော်တော်လေးကပြီးသွားတယ်လေဟုတ်တယ်2023နော်အဲ့ဒါဟိုဒီနေ့ဥပမာနဲ့ပြန်ပြီးတော့မှန်ကြည့်လိုက်တာပေါ့နော်မှန်ကြည့်လိုက်တာဦးလေးနာမည်လေးမိတ်ဆက်ပေးပါကိုနာမည်ရန်နိုင်ပါဟုတ်ကဲ့ရန်နိုင်ဟုတ်ကဲ့ကျေးဇူးပါကွနော်ဟုတ်ကဲ့ပါနောက်လူတွေကကန်ဆိုးသွားပြီပေါ့ဟုတ်ကဲ့ဟိုကလည်းနည်းနည်းနီးစားသွားနော်ကျေးဇူးပါကျွန်တော်အဲ့သွားလိုက်မယ်ကျေးဇူးပါနည်းနည်းပြောလားကျေးဇူးတင်ပါပြောလားပေါ့ဟဲ့သွားရအောင်တက်စီနဲ့သွားလားသွားရအောင်ဟုတ်ကဲ့ကျေးဇူးပါကျေးဇူးပါလားဘလို့ဦးလေးမင်္ဂလာပါဟုတ်မင်္ဂလာပါခင်ဗျာဟုတ်ကျွန်တော်တို့ဟောအာကသာစီစဉ်ရပါတော့အာကသာ page တစ်ခုပါပေါ့ဒီနေ့ကတော့ကျွန်တော်ဒီတိုင်းပဲဘလုံးနဲ့ပတ်သက်တဲ့မေးခွန်းတွေလိုက်မေးပြီးတော့စုငွေပေးတဲ့အစီအစဉ်လေးပေါ့နော်ဆိုတော့အဲ့ဒါလေးလုပ်နေတာဦးလေးအဲ့ဒါစိတ်ဝင်စားလားနည်းနည်းစိတ်ဝင်လို့ပြောလားနည်းတော့စိတ်ဝင်စားပါတယ်โอเคဦးလေးနာမည်လေးမေးဆက်ပြပါကျွန်တော်နာမည်ဦးဝင်းလုံးပါဦးဝင်းလုံးဦးလေးဟုတ်ဘာလောက်တာလဲမင်းကျွန်တော်တက်စီမောင်းပါတယ်ခင်ဗျာတက်စီမောင်းတယ်ဟုတ်ဒီနေ့ဘယ်လိုလဲဆွဲကောင်းလားဦးဒီဇေယုံပေါက်သေးဘူးโอเคကျွန်တော်ဟွာနဲ့ပတ်သက်ပြီးမေးမယ်ဗျာဟိုမြန်မာဘောလုံးနဲ့ပတ်သက်ပြီးမေးမယ်ဗျာသိလားโอเคဟွာကျွန်တော်မြန်မာနိုင်ငံမှာစီးကိန်းကျင်းပသွားခဲ့တယ်ဗျာသိလားโอเคဆိုတော့အဲ့စီးကိန်းကျင်းပခဲ့တဲ့ခုနှစ်လေးပြောပြလိုက်မှန်ရင်ကျွန်တော်စုငွေပေးမယ်အခုမှဟွာရှိမယ် chance က3ခါဖြည့်လို့ရမယ်3ခါ2001မားတယ်နောက်တစ်ချိန်2004မှားတယ်2008မှားပါတယ်2013မကြသေးပါဘူးသိသူပါဦးလေးချိန်ပေးရတော့နော်ဟုတ်ကဲ့ပါဟုတ်ကဲ့ဟေးမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဆရာဆရာမဟုတ်ပါဘူးကျွန်တော်အာကသာ page တစ်ခုอ่ะဗောနော်အာကသာနဲ့ပတ်သက်ဘောလုံးကြောင်း live မေးနေမှာဘောလုံးကြောင်းမေးပြီးတော့ဖြည့်မှန်စုငွေလေးပေးရဗောနော်အဲ့စင်လေးလုံနေတာဆိုတော့အခုစိတ်ဝင်စားလားစိတ်ဝင်စားပါတယ်စိတ်ဝင်စားလေခဏပြောပေးလားဟုတ်ကဲ့အဖြေမှန်ကျွန်တော်စုငွေမှာအခုတော့ပါမလားဘာနာမလေးမဆက်ပြောအဲကျွန်တော်နာမည်ကိုလင်းပါကိုလင်းအကိုကပြပါလားအာမင်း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 နဲ့ကိုမင်းဟုတ်ကဲ့ဒီကိုလာဟုတ်ပါဘူးဟုတ်ပါဘူးအကိုဘာလို့မဆက်သွားလဲဆက်သွားတယ်ဟာဘာပြစ်တယ်လဲအာမန်ချက်ပဲဗောမန်ချက်အကိုမန်ချက်ကျွန်တော်အာကြီးမမေးတော့သွားပြီနားတော့သွားမသွားဟောဒီနေ့ကတော့ကျွန်တော်မြန်မာအချောင်းနဲ့ပတ်သက်ပြီးမေးတာမြန်မာနိုင်ငံမှာဗျာဟိုပါဗောအာမြန်မာ nationality ဆိုတာရှိရဲ့သိရဲ့နော်နော် National League ကိုစတင်တည်ထောင်ခဲ့တဲ့ခုနှစ်အဖြစ်မှန်ပတ်စံပေးမယ်အဖြစ်မှန်စုငွေရမယ်ခုနှစ်ညီမဘာအာလာဘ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 ာ
အခုပြောရဟုတ်တယ်ရမ်းပြည်တယ်မအမကြီးပြောနေတယ်အကိုတို့ chance တစ်ခုပေးမယ်1900မဟုတ်2000ကျော်မှနော် chance တစ်ခုပေးတာ1900မဟုတ်2000ကျော်မှစတင်တည်ထောင်ခဲ့တာ2000ဘလောက်လဲဆိုပြီးတော့အဲ့ဒါဖြည့်တကြောက်တကြောက်တကြိမ်ရမယ်ဘလောက်2018မှားတယ်ဟော2000 2000ဟုတ်ပဲမှားပါတယ်2009ဆိုတော့ကျေးဇူးတင်ပါတယ်ဘာပြောအချိန်ပေးလို့နော်ကျေးဇူးတင်ပါတယ်ဟုတ်ဟာဟယ်လိုဦးလေးမင်္ဂလာပါဟုတ်ကဲ့ပြောပါဟုတ်ကဲ့ဦးလေးဟိုဘာရောင်းနေလဲဦးလေးကျားသားရင်းကရှောက်ပြီးတော့ကျားသားရင်းကရှောက်ပြီးတော့ကျွန်တော်တို့ကတော့ဟွာပေါ့ဦးလေးအာဂရာ page တစ်ခုอ่ะပေါ့เนาะဒီအာဂရာနဲ့ပတ်သက်တဲ့ page တစ်ခုอ่ะကျွန်တော်တို့ကဒီလမ်းပေါ်မှာပေါ့เนาะဒီလိုတိုင်းလာရင်းနဲ့အဲတွေ့တဲ့လူတွေမိကုန်းလေးလိုက်မိတာပေါ့ဗျာအာဂရာနဲ့ပတ်သက်ပြီးတော့ပေါ့เนาะပတ်သက်မိကုန်းလေးလိုက်မိတယ်အဖြေမှန်ရင်တော့ဟိုကျွန်တော်တို့ကစုငွေလေးပေးတယ်ပေါ့เนาะဆိုတော့မှားရင်တော့မရဘူးဗျာဆိုတော့ဦးလေးအဲ့လိုမျိုးလေးနည်းနည်းဖြေဖို့စိတ်ဝင်စားလားဦးလေးอ่ะဘယ်လိုလဲဆိုတော့ဘောရုံးမွဲလဲဝါနာမပါဘူးလေဟုတ်လားဟုတ်လားကျောင်းတော့ဒါပေမဲ့ try ကြည့်မယ်ပေါ့စူးစမ်းကြည့်မယ်စူးစမ်းတော့စူးစမ်းကြည့်ရအောင်โอเคโอเคဆိုတော့ဟုတ်ဟောဘယ်လိုလဲရောင်းကောင်းလားအချိန်နေရောစီးပွားအချိန်နေရောဘယ်လိုရှိလဲစီးပွားအချိန်နေမကောင်းပါဘူးပါတယ်ရောင်းဝင်တော့ပါရောင်းဝင်ပါလေလိုပဲလုံးမပါနေတာပေါ့ဟုတ်ပါပါဟုတ်အဲ့ဆိုဦးလေးကိုကျွန်တော်မေးခွန်းတစ်ခုမေးမယ်ဗျာဒီလားကျွန်တော်တို့ဗျာဟိုမြန်မာ National League ဆိုတာဘောလုံးမြန်မာနိုင်ငံမှာရှိတယ်ဗျာမြန်မာ National League သူကစတင်တည်ထောင်ခဲ့တဲ့ခုနှစ်ရှိတယ်ဗျာဒီ2000ကျော်မှာစပြီးတော့တည်ထောင်ခဲ့တာ2000ဘလောက်လဲဆိုပြီးတော့ရှိတယ်ဗျာအဲ့ဒါလေးဦးလေးတစ်ချက်လောက်မြန်မာ National League စတင်တည်ထောင်ခဲ့တဲ့ခုနှစ်လေးကိုဦးလေးပြောပြပါအဖြေမှန်စုငွေပေးပါမယ်အဲ့တော့မသိဘူးကမြန်မာဟုတ်တယ်လေဒါပေမဲ့ရမ်းဖြေလို့ရဟုတ်တယ်ရမ်းဖြေဆိုတာ2000အနည်းဆုံးကတော့1500လည်းဖြည့်ဖြည့်မယ်ဟုတ်ပုံ2000ကျော်တယ်2000ကျော်ပြီးတော့ဝင်ပါမှာဟာ2000ကျော်ပြီးတာလားအဲ့ဒါတစ်ခုဖြည့်ကြည့်လိုက်အဲ့ဒါဆိုရင်ဘယ်လိုဝါပြီးတော့ပြောရမလဲ2000ကျော်ကြည့်လိုက်2000ကျော်လို့ပဲတတ်မှတ်ရမှာပေါ့နော်ခုနှစ်အတိအကျတစ်ခုရှိတယ်လို့အဲ့ဒါလေဦးလေးရမ်းမသိဘူးဖြည့်ကြည့်လိုက်ဦးလေးကဦးကမသိဘူးလေမသိတာမသိဘူးလေဦးလားဩနည်းနည်းနည်း try ကြည့်ရလေတစ်ခုရမ်းဖြည့်ကြည့်လိုက်2000တော့2000လေးခုတော့ရှိမှာပေါ့နော်ခုနှစ်ရတော့အဲ့လိုပေါ့2003ပေါ့ဖြေတာအဖြေကတော့မှားပါတယ်ဦးလေဟုတ်ဟုတ်ဦးကတော့မသိဘူးလားဒါမှဒီကံမသိရပါဟုတ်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 ပါကျွန်တော်တို့ကလည်းအမှန်တမ်းပြောတော့ကျွန်တော်တို့ကအဖြေမှန်တဲ့လူတွေပဲစုငွေပေးကြပါဗျာဒီလောက်ကဦးလေးကိုတက်တက်ပေါ့နော်စုငွေပေးခြင်းနဲ့ဦးလေးဒီမှာရော့ဒါရေးကြည့်လိုက်ဘယ်လောက်လဲရေးကြည့်လိုက်1 2 3 4 5 6 7โอ้ตะเซ่บ่ล่ะละตะไหนตะไหนเป็นมั้ยเจตุบาละสะอย่างเลยอุลิอ่ะละบลูบาบอกจริงดิละอุลิไอ้ซาบูตาบูนี่ถ่ายให้บ่เนาะเอาล่ะมันมาบ่เห็นบ่ฮู้ดาเลยไม่บอกบ่กูซินวาซีวายไม่กล้าในเฉยจังแล้วไอ้น้องป่องท้าอะไรซินยอกเลยถ้าปุ้มเลยนี่บ่ล่ะถ้าบ่ฮู้ดาเลยไม่บอกอูสวยโลละละโอအင်းစနာသိနေပေါ့လားဟဲ့လားစိတ်မကောင်းပါဘူးလေလူကအော်အပေါ်မလို့နေပြောတာဟုတ်ကဲ့ဟုတ်ကဲ့ဇီဝရမကောင်းမိမအကျမကြီးရမကောင်းအလားကြီးပြောတယ်ဒါလေးထွက်ရောင်းနေရအောင်ဒီနေ့ရောင်းရပြီလားတော်တော်များသိတော့မြောက်မှာဥပဒေနဲ့ခုနကရှင်းတော်တော်ရှိမှာဒီသိသိကဘာလုပ်မှန်းသိသိသိကတော့ဒီလိုပဲပေါ့နော်ဒီအင်းအကျွေးလေးပါလေးကဖဲ့ပြီးပေးရမှာပေါ့လောလက်လက်ကတော့ဒီလိုပဲပြည်နာလှည့်လှည့်ပြီးရှင်းသွားတာပေါ့ဟုတ်ကဲ့ပါကျွန်တော်လည်းအခုလိုလေဦးလေးကိုအကူညီခွင့်ရတဲ့အတွက်ကျေးဇူးတင်တယ်ဗျာနော်ဟိုကျွန်တော်တို့အချိန်ပေးတဲ့အတွက်လည်းကျေးဇူးတင်ပါကျေးဇူးတင်ပါလေအားလုံးလည်းကျေးဇူးတင်ပါပါကျောင်းပါချမ်းသာပါသည်ဟိုတော့လိုက်မနောက်လျာစနော်ဟုတ်ဟယ်လိုမင်္ဂလာပါကောမင်္ဂလာပါဗျာမင်္ဂလာပါဟိုကကျွန်တော်ကတော့ဟိုအာကသာဟိုဆွတ်ဤ Sport with Ultras YouTube Channel ရပါနော်ဒီနေ့ဟိုဘလုံးနဲ့ပတ်သက်တဲ့မေးခွန်းလေးတွေ live မေးပြီးတော့အဖြေမှန်စုငွေတသိန်းထောင်ပေးတဲ့အစီအစဉ်လေးပါနော်ဆိုတော့အဲ့ဒါကိုဖြေဖို့ကိုစိတ်ဝင်စားလားမသိဘူးစိတ်ဝင်စားပါဗျာဟုတ်ပါဒါကြည့်ကြောင်းစိတ်ဝင်စားဟုတ်ကဲ့ဟိုဒီနေ့ကတော့ကျွန်တော်ဟိုပေါ့ဒီအမအပေါ့နော်ကျွန်တော်ဓာတ်ပုံတပုံပြမယ်ပေါ့ဘလုံးသမားပုံအဲ့နာမည်လေးကိုဒီအမပြောရမှာပေါ့နော်အမခံမနိုင်တသိန်းရပြီဒါအခုတော့မပြဘူးဒါပေမဲ့အမအခုအခုညတောင်းလို့ရတယ်ပေါ့နော်โอเคဆိုကျွန်တော်သူ့ပြလိုက်တော့မယ်နော်ဖြစ်မှန်တသိန်းနော်ဟိုစိတ်ဝင်စားလားလူလို့ခြင်းလားအခုကစိတ်ဝင်စားတယ်ပေါ့โอเคโอเคဒါအမဒီဘက်လေးနဲ့တို့ရပါလားကျေးမလားမသိဘူးဟောမသိအကူညီတောင်းလို့ရတယ်ကြိုက်တယ်လို့တောင်းလို့ရတယ်ဟုတ်ဆက်ပြီးတော့အခုအမအကောင်လေးလည်းဒါပေမဲ့ तू ဘလို့ပြောပြပါဟမ် तू ဝတ်ထားတဲ့ဟာတွေ तू ပုံစံတွေပြောပြ तू ပုံစံတွေ तू ဝတ်ထားတဲ့ဟာတွေပြောပြလို့ရလေအမဒီစိတ်တွေပါလေ
ရ AIA လို့ရေးထားရောဟုတ်တယ်ဟုတ်တယ်ဟုတ်တယ် AIA လို့ကိုရီးယားကိုရီးယားလားမသိဘူး AIA နာမည်ပြည့်စုံပြောရမှာနော်အဲ့ကစားသမားကိုဘယ်လဲမသိဘူးမလားတခြားဖုန်းဆက်ပြီးလောက်ကူတောင်းလို့ရအောင်နော်မတောင်းတော့ပါဘူးဟာတော်လေးမသိဘူးအမပြောတာတော်တော်မှန်နေပြီနော်ကိုရီးယားလားမသိဘူးတဲ့အိညာ AIA တဲ့အခုအဲ့ဒါမသိသေးဘူးလားဘာသိလဲအာပတ်ကြီးစမ်းလားအော်မဟုတ်သေးဘူးဘောလုံးသမားဟုတ်တယ်ဘောလုံးသမားအဲ့လိုရေးထားရဲ့အော်အေးဘောအဲ့လိုလည်းရေးရဘောလုံးဘောလုံးမစုံနဲ့လေ AIA ကဘောလုံးမစုံလေအဲဟုတ်တယ်ဘောလုံးသမားအဲ့ဒါလေးမှန်တယ်သတိရရနော် AIA သတိလည်းမလို့ချင်တော့ပါအခုထားကြည့်ပါပတ်ကြီးစမ်းတော့သူပြပတ်ကြီးစမ်းလည်းဟုတ်တယ်ကိုရီးယားပဲဒါပတ်ကြီးစမ်းနားဝိုင်ဗျာပဲကြည့်စမ်းပဲတိရလေဟုတ်လားဟိုတိုင်းကြည့်ပါတိုင်းရေမလားအေးရေမသိဘူးမသိဘူးတခြားကူညီမတောင်းတော့ဘူးပေါ့တသိန်းရဖို့တော့မတောင်းတော့ပါဘူးရတယ်အဆုံးပြေးရတယ်ဟုတ်ကျေးဇူးပါနော်ကနော်ဟိုကဆောင်းဟျောင်းမင်းဆောင်းလေဆောင်းစပါတိလားတိလားတိလားဟမ်အဲ့တော့ဘာလို့ဖြစ်လဲကြည့်အမနော် AIA ဆိုတာစပါဝတ်စုံလေ Wait a minute ဝတ်စုံလေပေါ့အေးအေးโอ้ยติมามาจิโกโก้ดีใจมั้ยติวะอ่าติอ่ะเจกวยไม่ใช่มาบอกอ่ะแล้วโคเกาหลีเนี่ยเจอแล้วตัวปัจจิตันเอาแม่นี่ปัจจิตันส่งแม่เนี่ยเอาไว้เจกูพรีเมียร์ลีกมานําแม่จี้อ่ะเจกวยเจกวยโอเคจี้ตัวกูเชิญพี่เลยนะมานะจี้ตัวเจกวย say that you're fine อ่ามารุมิงลาบามิงลาบาကျက်ပြောပြီလေ။ကျင်္ဂလာပါ။ Okay ဟိုဟာကျွန်တော်က Sport We All Trust ဆိုတဲ့ YouTube Channel ရပါတော့။ဒီနေ့အာဘောလုံးနဲ့ပတ်သက်တဲ့မေးခွန်းလေးတွေလိုက်မေးတယ်ဗျာ။အဖြေမှန်လို့ရှိရင်ကျွန်တော်စုငွေပေးတဲ့အစီအစဉ်လေးပေါ့နော်။အဲ့ဒါရိုက်နေတာဆိုတော့အမားတို့ဒီဘောလုံးနဲ့ပတ်သက်ပြီးတော့နည်းနည်းပါစိတ်ဝင်စားတာတွေပါရှိလား။ဟုတ်ရှိ။ရှိလား။ဟာ။ဟုတ်ရှိ။အာဘာအသင်းတွေပါကြိုက်တဲ့အသင်းတွေပါရှိလား။အာကြိုက်တဲ့အသင်းကတော့ဟိုပါဘောလိုပြရရော်နယ်ဒိုပေါ့။အော်ရော်နယ်ဒိုကလူလေးအသင်းမဟုတ်ဘူး။အသင်းကဘယ်လိုပြောလဲ။မန်ယူရောပါလို့ပေါ့တိလာမမန်ယူကချယ်ဆီကြိုက်ဟာချယ်ဆီကြိုက်တာချယ်ဆီကြိုက်ပြီးတော့ရော်နယ်ဒိုကြိုက်တယ်သူကတမျိုးကြီးโอเคโอเคဟိုပါပေါ့ကျွန်တော်ကဘောလုံးနဲ့ပတ်သက်ပြီးမေးခွန်းလိုက်မိတယ်အဖြေမယ်စုငွေပေးတာပေါ့နော်ဆိုတော့မားတို့ဟိုစိတ်ဝင်စားတယ်နော်ဟုတ်ဟုတ်ဆိုတော့နာမည်လေးတွေမိတ်ဆက်ပေးလိုက်ပါဦးပတ်သက်တယ်နာမည်ကအေးပြေဆောင်အေးပြေဆောင်ဟုတ်ပါပန်းအီဖြူပါပန်းအီဖြူโอเคတရားဟန်သားပါတယ်ပေါ့နော်ဆိုတော့ဟိုကျွန်တော်အခုအမားတို့ဟိုပါပေါ့နော်ဓာတ်ပုံတပုံပြမယ်ပေါ့နော်အဲ့ဓာတ်ပုံတရားလူကိုအမားတို့ခံမှန်းနိုင်တယ်ဆိုလို့ရှင်တော့စုငွေပေးမယ်ပေါ့နော်ဒီနေ့ကစုငွေသသိမ့်ပေးတာစစ်လို့ရှာလားမားတို့တော့ငါတော့သိမှာပါစုငွေသသိမ့်အောင်ပေးမှာလိုချင်လားသိမှာပါသိမှာโอเคပြပြီနော်ဆိုတော့တိုက်တဲ့လူအကူညီတောင်းလို့ရတယ်နော်ဖုန်းဆက်ပြီးတော့โอเคជីဖက်နဲ့အောင်တူသေးရဲ့ဟုတ်တယ်ဘယ်သူနဲ့တူတာជីဖက်နဲ့အောင်တူသေးជីဖက်ជីဖက်နဲ့မတူဘူးအကြည့်ဘာကဆိုတော့ပြောတာတူတယ်လို့ပြောတာ။ဟော။အဲဘာလို့လဲတိလား။ဒါသိရင်အာစုငွေတသိန်းမမြင်ဘူးဟဲ့။မမြင်ဘူး။ဟဲ့ဒီမိမိကြည့်လိုက်ဒီရောဒီဖုန်းလေးကန်ပြီးတော့ကြည့်ပြီးတော့ဟိုဟာဒီပုံစံလေးကိုပြပြလှမ်းပြပြလိုက်လို့ရတယ်။ဘယ်တော့ပြရှိဘူး။ပုံစံပြမလား။ဟိုလေအဲ့အဲ့လူအေးပုံစံပြမနာမည်မှမသိတာပုံစံပြပြမှာပေါ့။ရပါတင်းတဲ့လူ။ပြပြလိုက်ပေါ့ဒစိတ်လေးတွေအင်ဂျီဒစဝါတွေနာမည်တွေ။အေးဆိုတော့မဆုံးတဲ့ဒိုင်းတော့နာမိုင်မရပဲစမရအောင်နော်မမေးဘူးလားဖုန်းဆက်ပြီးမေးလိုက်လေရတယ်မရပဲမရှိဘူးလို့မရပဲမရှိဘူးလို့ဖိရှာရတယ်ကျွန်တော်ဟိုနေစကျွန်တော်ဟိုနေစဩဖုန်းမပေးစက်ဝါတော့နော်နော်ဝါနာကျူလားဝါကျွန်တော်ကနားကိုင်းနော်မရတော့တကယ်လို့ခဏခိုင်တာမဟုတ်ပါဘူးအဖြစ်မဲ့ဘယ်သူယူမှာတသိန်းရတငငချင်းကိုပေးမှာဟုတ်ဟဲ့လားမယူလားဟွာဖုန်းမကင်လဲရှုံးတော့ဖုန်းမကင်လဲရှုံးနေကင်မမဟုတ်တာမသိဟာအဲ့လိုမလုပ်နိုင်ဘူးဘောလုံးဝကြည့်ရမှာနဲ့မကြည့်တယ်ဟာကင်လေဟာဘောလုံးကိုဥစားကင်တော့မကင်တော့ကင်မှာလို့ไก่เนาะเย่ดูอ่ะหม้อไฉ่นี่ซ่าอ๋อไก่ไล่ซ่ามาหม้อไฉ่นี่ซ่าเปลี่ยนเสร็จแต่ขาจ้ามาจนเราပြောไล่มาโหโลยัดเสร็จไล่ยัดเสร็จวาอีไก่เนาะไก่ล่ะไม่ไก่เนาะไอ้ย่าตื้อไปเว้ยหว่าหมองอ่ะบอลลงเว้ยไปจี้อ่ะล่ะ
ကြည့်ရဲ့အတိလောက်တယ်တိလားဒီရုပ်ဆိုဘလို့ဘလို့ခံမန်းမှာလဲခံမန်းကြည့်ကြဘလို့ပြောဘလို့ပြောမှာလဲသူချောချောလေးလို့အစင်လေးအစင်လေး what the fuck ပြီးတော့အဲ့လေဂျီဖက်နဲ့မတူပါဘူးတူတယ်ကိုရဲ့တေချာကြည့်ကြည့်ဂျီဖက် crazy တိတယ်ဘလို့ဘလို့ပြောမှာလဲတစ်ချက်ပြောကြည့်မအောင်ဘလို့ပြောမလဲဆိုတော့သူကဟိုဟာလာလေးဟာအညာဖြူအောင်လေးတစိုက်က AIA လို့နောက်တော့ဘလို့လဲဆိုတော့ကိုကလေးကအမှန်ချစ်တယ်ပါလေအမှန်ချစ်မကိုင်းလားဟိုမကိုင်းဘူးဘလို့လုံးမလဲမကိုင်းတော့ရှုံးသွားတာပေါ့ကိုရဲ့โอเคပါအချိန်ပေးလို့ကျေးဇူးပါနော်မှာဟုတ်ကျေးဇူးပါဖြစ်ပါအားလုံးပဲမင်္ဂလာပါမင်္ဂလာပါဗျာမင်္ဂလာပါဟိုဟာကျွန်တော်ကတော့ဟို Sport We Ultras YouTube Channel ရပါနော်ဒီနေ့ကဘောလုံးနဲ့ပတ်သက်တဲ့မေးခွန်းလေးတွေ live မေးပြီးတော့ဒီနေ့ကတော့ထူးထူးဆန်းစုငွေတသိန်းပါနော်အဖြေတစ်ခုမှန်တယ်စုငွေတသိန်းပြည့်ပြည့် season လေးပဲဖြစ်တယ်ပါနော်ဆိုတော့စိတ်ဝင်စားကြလားစိတ်ဝင်စားပါလားအခုတော့ match ချုပ်ပေးမလားရလားရတယ်အေးလောက်ပါဟိုမှာပြည့်သက်တရားကြည့်မယ်လေကျွန်တော်လည်းချုပ်ပေးပါမယ် okay ဆိုတော့ဒီနေ့ကနှစ်တွဲပါနော်နှစ်တွဲဖြစ်တယ်ဆိုတော့ကျွန်တော် main ကလေးတွေကိုဒီနေ့တပ်ပုံပြမယ်ဗျာတပ်ပုံပြလိုက်လို့သူတို့တန်းဖြစ်နိုင်ရင်တော့ဖြစ်နိုင်တဲ့အတွေ့ရမယ်မဖြစ်နိုင်ရင်သူတို့မသိဘူးဆိုရင်အကိုတို့မေးမယ်ပေါ့နော်အကိုတို့မေးပြောအကိုတို့ကသူ့ပြန်ပြောဗျာအဲ့ဒါမှသူတို့ကကျွန်တော်တို့နာမည်ပြည့်စုံပြန်ပြောဒါဆိုသိရပြီဗျာโอเคအရင်ဆုံးလေးဟွာနာမည်လေးမိတ်ဆက်ပေးပါဦးအဲကျွန်တော်အလက်ဆန်ဒါပါဗျာအလက်ဆန်ဒါနာမည်ရင်းလည်းမဟုတ်ပဲနဲ့ဘာသာနာမည်ပါအလက်ဆန်ဒါဒါအတွေ့ပါဒီလိုဟုတ်ပါဟုတ်ပါအမှန်ခိုင်ယူဆန်မခိုင်ယူဆန်ဟုတ်ပါတနာတနာဟုတ်လားအကိုဟိမလာဟိမလာဟိမလာအဟိမလာโอเคဒါဒီဒီညောက်ကကော့ပဲနော်ဒါကော့ပဲအဲ့လိုโอเคဆိုတော့အခုဟိုဘက်တစ်ချက်သွားပြီလေနော်ဆိုတော့တို့နှစ်ယောက်ဓာတ်ပုံပြလိုက်မယ်နော်ဟုတ်ကဲ့ပါဟုတ်ဟိုဘက်တစ်ချက်သွားပြီတို့နှစ်ယောက်ဓာတ်ပုံပြအရင်ဖြင်းနိုင်တဲ့လူသသိန်းနော်အရင်ဖြင်းနိုင်တဲ့အတွက်သသိန်းရမယ်โอเคရောက်ဒါမှဒီဘက်လာရတော့ဒီဘက်ရောက်လာဆောက်ရမယ်စိတ်မကောင်းအောင်မတကယ်ကြီးသိပါတယ်ဟောဘယ်လိုသိရခဏနေဟိုစပါးသိရလေတို့ကတကယ်ကြီးလားအမှန်တော့မသိဘူးလားဒါတကယ်မသိလားအေးခဏဘာတူလဲအခုကခေါ်လိုက်ပါ boyfriend ဟဲ့ကြဘာဖြစ်အကူကြီးတော့မလို့မြန်လိုက်တာမဟုတ်ကျွန်တော်ဘာတော့မမေ့ရသေးရောပါတသားโอเคဟိုတသားကိုရှိတယ်တသိစိတ်မကောင်းလိုက်တာဘာမှတော့မဖြစ်လဲရေးကြည့်လိုက်ပါ3 6 7 9 10 10 30တမားလေပေးပါလားသူ့ကိုပေးအောင်ဘာလို့လဲဟုတ်အကျုံးပဲရောပါအောင်ကိုဘလို့လဲထင်ထားလားကိုကောင်းတယ်တန်းတည်မယ်လေတခြားနာမည်ကြီးကစားသမားဆိုရင်တော့ဖြစ်နိုင်မယ်လို့တော့ထင်တယ်ဆုံးမင်းဆိုလေဟိုရှင်ပြောတာဒါမင်းကလေးတချို့ကြိုက်ကြတာလေသူကရောက်ရလေကိုရီးယားမင်းသားဆိုတော့အော်ဂရမင်းဘလို့တမဆိုတော့ဘလုံးမဲရင်တော့နည်းနည်းပါကြည့်ရအဲ့ဒါဟုတ်လားဩတခြားတည့်ရလူရှိသေးလားဆုံးမင်းပြင်အောင်အဲခရစ်စတီယာနိုရိုနယ်ဒိုတို့အဲဒေးဗစ်ဘက်ကမ်းတို့တော့တည့်တယ်တကယ်ကြီးဟာဖြစ်ပါတယ်ဟိုနေသားပါတယ်အမှလက်ဆက်နဲ့ရောက်ရောက်ဆုံးမင်းတော့တန်းရပါ Okay ကျေးဇူးပါနော်အချိန်ပေးရတဲ့ဟိုပြောလာဘလို့ခံစားတသိအရန်ပြောရလေအလုံးလုံးမှာတနေ့တော့တသိမလို့လို့ရမှာနော်ဆိုတော့ဘာလို့ကြမှာလဲဟိုညောင်ဒိတ်ကြယူပေါ့ဘလို့ဟိုတငယ်ချင်းတွေကလုံးမို့ရဟုတ်လားမကြည့်ပါနဲ့သူတို့ဘာလဲ Okay ကျေးဇူးပါနော်အချိန်ပေးလို့ဟုတ်ကဲ့တားလိုက်ပါဟုတ်ဟာ Okay ကိုရိုးရေမင်္ဂလာပါမင်္ဂလာပါမင်္ဂလာပါကိုဟုတ်ကဲ့ဟောပေါ့အာကျွန်တော်ဘလုံးနဲ့ပတ်သက်တဲ့မေးခွန်းလေး live မေးပြီးတော့ဟောပေါ့အာအဖြေမှန်စုငွေပေးတဲ့အစီအစဉ်လေးပေါ့နော်ရိုက်နေတာအဲ့ဒါစိတ်ဝင်စားကြလားစိတ်ဝင်စားပါဘလို့ဟုတ်ပြီဘောလုံးသိမ်းမှာလားစိတ်ဝင်တာကောင်မလေးကြီးတောင်မရှိဘူးဟုတ်ကဲ့ဘောလုံးသိမ်းမှာလားကောင်မလေးတော့မရှိဘူးဟုတ်ကဲ့ဘောလုံးသိမ်းမှာလားကောင်မလေးတော့မရှိဘူးဟုတ်ကဲ့ဆိုတော့နာမည်လေးရင်မိတ်ဆက်ပေးလို့ရမှာကောကျွန်တော်ငွေဆန်လေးနေကောဟမ်ငွေဆန်လေးငွေဆန်လေးဟာကောနေထူးလာရနေထူးလာရနေထူးလာပြီးဆုံးပါရောမီလောက်ပါရောထုတ်တော့ကြကြောကတတကိုသူကိုသူအခုပြအကိုတို့မှာတရားတစ်ခါစီဖြေလို့ရမယ်ဗျာနမေကွန်မှန်စုငွေပေးမယ်ဘယ်လောက်ပေးလဲမပြောရှေ့မှာတော့ကျွန်တော်တသောင်းနေပေးခဲ့တယ်နော်ဆိုတော့ကျွန်တော်နိုင်ငံမှာဗျာဟိုဟာဘောလုံးမဲတော့တစ်ခါကြီးကြရမလားအခုကဘာပရိသတ်လဲကျွန်တော်ကပထမအာဆင်နယ်အားပေးတယ်အဲချန်ပီယံလိမဝင်လို့ဆိုမန်ယူပြောင်းသွားမန်ယူကလည်းထပ်ပြီးတော့အခုမဖြေနဲ့တော့ဒိုးတော့โอเคမန်ယူအားပေးတယ်မန်ယူပရိသတ်ပါအခုတော့မန်ယူအခုမန်ယူပဲလားဒီရောက်ကကျွန်တော်အားကြီးဗျာမမေးတော့ကောင်းတော့โอเคဗျာဒါဆိုပါမိလာမြန်မာနိုင်ငံမှာကျွန်တော်စီးကိန်းနောက်ဆုံးကျင်းပခဲ့တဲ့ခုနှစ်ရှိရဗျာကျန်တဲ့လူတွေဖြစ်ရင်ကျွန်တော်လက်မခံအောင်เนาะအကိုတို့ဒီတယောက်နှစ်ယောက်သုံးယောက်လေးယောက်ငါးယောက်ရှိရပဲเนาะမရတော့ဘူးမရတော့โอเคပြောလို့လည်းမရအောင်เนาะโอเคတယောက်တစ်ခါစီဖြေလို့ရမယ်မြန်မာနိုင်ငံမှာနောက်ဆုံးကျင်းပခဲ့တဲ့စီးကိန်းက2000ဘလောက်မှာလဲ78ဗျာ78 78မှာဆိုမားတယ်ကိုပြီးသွားပြီနောက်တစ်ယောက်ဟမ်2016မားတယ်ဖြစ်2014ဟိုမားတယ်2015 2016ဟုတ်လေတက်တက်နှစ်ပဲသူတက်နှစ်ပဲကျင်းပါလား2015အကုန်ပါလေကျင်းပါဆိုတော့ဘယ်လိုပြောရမလဲအေးပါ2015ပဲဖြစ်လို့ရအောင်အမှားတယ်အဲ2019အာမှားတယ်အခုဖြစ်မလားလာလာဖြစ်ရင်ဒီနားလာရက်ခဏလေးအဲတော့ငကားလေးခဏခဏလေးခဏခဏလေးဒီနေရ
အခုတော့စုံစမ်းကြည့်ချလိုက်လားနိုင်ဟိုပါဘောင်လုံးပြီးဟိုစုံစမ်းချလိုက်နိုင်တဲ့လူရင်ဖြစ်ရမယ်နိုင်တဲ့လူဖြစ်အေးမို့လေနှစ်ယောက်လို့စုံစမ်းကြည့်ဟိုစုံစမ်းကြည့်ချနိုင်တဲ့လူရင်ဖြစ်ရမယ်တန်းလူသူပဲပြရပြတယ်မမအခုမดูပြီးကြမှာဟိုဖြစ်မယ်လို့စုံစမ်းစီကလေးဟောစုံစမ်းစီပါမေးရတယ်ဟောပါမေးရတယ်ဟောစီကိန်းနောက်ဆုံးမြန်မာနိုင်ငံမှာကျင်းပခဲ့တဲ့ခုနှစ်73ဟမ်73 2013 Okay man why ဘာပဲသက်လဲအားသေးတယ်လားလာလာလာဘလာပေးမှာဒီလားမသိရော့ခဏခဏလေးဘလောက်လဲဘလောက်လဲကြည့်လိုက်အေးတဲ့တဲ့ပြောလာပြောတာပေါ့ငါပြောလာဘာပြောနေတယ်လဲအရင်ပြောထင်လားထင်လားအခုကပါလဲမပေါအောင်တော့ဘေးရလာယူပါလက်လက်တွေပါတော့နေပြောလိုက်ပါကံလာကြတခုကျော်ရှင်ပါတယ်လို့ကျော် iPad မှာလာရှိလက်ရှိအိုင်ဖန် Okay ကျေးဇူးပါ Okay ကျေးဇူးပါเนาะအချိန်ပြလို့เนาะကိုကျေးဇူးပါ Okay အားလုံးပဲမင်္ဂလာပါမင်္ဂလာပါဟုတ်တယ်ကျေကျေလေးလို့လေဟုတ်ကဲ့ကျွန်တော်ဘောလုံးနဲ့ပတ်သက်မေးခွန်းလိုက်ပြီးတာပါဗျာဒီလားဘောလုံးနဲ့ပတ်သက်မေးခွန်းလိုက်ပြီးတယ်အဖြေမှန်လို့ရှိရင်ကျွန်တော်စုဝင်ပြီးတာပါဗျာဆိုတော့ဒီထဲမှာဘောလုံးစိတ်ဝင်စားကြလားစိတ်ဝင်စားပါစိတ်ဝင်စားရယ်ဟာစိတ်ဝင်ဘောလုံးစိတ်ဝင်စားပါဘောလုံးစိတ်ဝင်စားဟိုဘာပရိသတ်တွေလဲပရိသတ်တွေဘာပရိသတ်တွေလဲပြောပါမှာဟာမြန်မာပရိသတ်အမမန်ယူပရိသတ်အာယူပရိသတ်โอเคကြိုက်ဝိုင်းကြိုက်ဝိုင်းโอเคဗျာဒီနေ့ဟောကျွန်တော်မင်းမဲအကြောင်းမြန်မာအကြောင်းမင်းမဲနော်တယောက်တစ်ခါပဲဖြေလို့ရမယ်ပေါ့နော်ကြတော့ခါပဲဖြေလို့ရမယ်ဟိုပါဘောအမှန်စုငွေပြင်မယ်ဗျာဆိုတော့ဟိုပါမြန်မာ nationally ဘယ်နှခုနှစ်မှာစပြီးတော့မြန်မာ nationally စတည်ထောင်ခဲ့တဲ့နှစ်ဗျာ95ဟုတ်မဟုတ်အချမ်းတစ်ခုပြေးလိုက်မယ်2000ကျော်တယ်1900မဟုတ်ဘူး2000နောက်ပိုင်း2003မှားတယ်2008မှားတယ်ဒီရမ်းဖြေလို့ရတယ်လေ2000တခုဖြေကြီးလာ2000တခုမဖြေဘူးလားကို2009 Okay ဒီဖန်ဝိုင်းเนาะ2009ခုနှစ်မှာမြန်မာ nationally စပြီးတော့တည်ထောင်တာဖြစ်ပါတယ်เนาะဆိုတော့အခုတော့ cancel ရတာပေါ့ဆိုတော့ဒီနေ့တော့ဟောအခုနာမည်လေးချမ်းသာကိုချမ်းသာဒါဘယ်နားမှာလဲကိုဘာလို့လာတခြားပြောပြပါဘာရမ်းမြန်ကက်စီမောင်းလားဟာလက်ကဘာဖြစ်တာလက်ကမိမရဲ့ကျူတာမိမရဲ့ကျူတာ Okay အခုကွက်တီပဲဆေးဖို့ရပါရောနဲလာနဲလာဟမ်နောက်ဒါကိုရောက်ဒီမှာဒါအကုန်ပေးမှာရေးကြည့်လိုက်ရေးကြည့်လိုက်ဘယ်လောက်လဲ3 4 5 6 7 8 9 10လာမနည်းနည်းထအောင်ကိုကလည်းတသိန်းဒီနေ့စုငွေကတသိန်းအကိုကန်ဆိုးပါနေနည်းနည်းပြောပြလိုက်မှာဘာပြောချင်သေးလဲဝမ်းသာပါလေလာဟောလက်သန်းနှစ်ဆက်လိုက်မှာနည်းနည်းထွက်လိုက်မယ်လေပြောလာပြောလာပေါ့ကံမချက်တိကျပြပြပါဘူးလို့မထင်လားလားသသိမ်းရမယ်လို့ဟိုလက်လက်တွေပါတုံနေဟုတ်ပြင်ရ2009အဲ2008 2009ဆိုကွာအဲ့ချိန်ညာစတာတော့ကိုကြည့်ဖြစ်တယ်ပေါ့အဲ့ကြည့်ဖြစ်တယ်နေရှင်လေးကိုဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးပါเนาะအချိန်ပြည့်လို့ကျေးဇူးပါသသိမ်းတော့ခိုင်ပါပြီးပါရယ်ပြီးပါကုလားကျေးဇူးပါတော့ကွယ်เนาะဟုတ်ကဲ့ဗီဒီယိုလေးကိုစောင့်နေကြည့်ရှုပေးကြတဲ့အားလုံးကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာကျွန်တော်ဘယ်လိုပုံစံရိုက်ရမလဲ၊စုဝင်ဘယ်လိုမျိုးပေးရမလဲ၊ဘယ်မျိုးနယ်တွေကိုအရင်ပေးရမလဲဆိုတာကိုဒီ comment အောက်မှာကျွန်တော်တို့ဝင်ရေးပေးခဲ့ကြပါဘောနော်။ဆိုတော့အဲ့ဒီထဲရဟာကိုကျွန်တော်တို့ရွေးပြီးတော့အတိုင်းကျွန်တော်တို့လိုက်ရပြီးမှဖြစ်ပါတယ်။ရေးချက်တစ်ချက်ကတော့ကျွန်တော်တို့ဒီ YouTube channel နဲ့ Facebook page ကို like and subscribe လုပ်ဖို့မမေ့ပါနဲ့ကောင်းရင်တော့နော်။ဆိုတော့ကျွန်တော်နောက်ဗီဒီယိုတွေမှာကျွန်တော်ပြန်လည်တွေ့ရအောင်ဗျာ။ Bye bye